Hello မင်္ဂလာခင်ဗျာကျွန်တော်ဒီနေ့ပြောပြသွားမယ့်ဥစ္စာဒီ page အကြောင်းဖြစ်ပါတယ်ဒီ page online issue ရဲ့ page content ကိုသူကိုယ်တိုင် boost လုပ်လို့မရဖြစ်နေ boost university ဆိုပြီးပေါ်နေပါတယ်ဒီ boost university နဲ့ boost post လုပ်ပုံလုပ်နည်းကျွန်တော်ဒီနေ့ အားလုံး step by step လို့ကျွန်တော်ပြောပြရှင်းပြပေးမယ်ဖြစ်ပါတယ် boost university ဖြစ်တဲ့အကြောင်းအမျိုးမျိုးရှိတဲ့အတွက်ကြောင့်ဒီနေ့ဒီအားလုံးတခြားလေးကျွန်တော်လုပ်ပြရှင်းပြပေးမယ်ဖြစ်ပါတယ်အဲ့တော့ကျွန်တော် boost university ကျွန်တော်တစ်ချက်နေလိမ့်မယ်ကျွန်တော်ဒီမှာကြည့်မှဆို your address as is registered ဆိုလို့ရှိရင်ဒါကြောင့် add account ဘက်ကနေ register ဖြစ်တဲ့အတွက်ကြောင့်ကျွန်တော် C detail ကျွန်တော်တစ်ချက်နေပြီးတော့ရပါမယ်Okay ကျွန်တော် seat detail နေလို့ရှိရင် account quality နေရာဒါလည်းရောက်လာမယ်ကျွန်တော်ဒီမှာကြည့်မယ်ဆိုလို့ရှိရင် address access permanently registered ဆိုပြီးဖြစ်နေပါတယ် add account က permanently registered ဖြစ်တာဖြစ်တယ်ပြုပြင်နေတဲ့အခက်အခဲဖြစ်တယ်ပြီးလို့ရှိရင်အချိန်အပြည့်နည်းနည်းကြာတယ်ပေါ့နော်ဒီဥစ္စာဘာကြောင့်ဖြစ်လဲဆိုတော့ပတ်သက်အရင်ဆုံးနားလည်ပြုပြင်ပြီးမှတိုင်းဒီဥစ္စာကျွန်တော် affiliate TV ပြန်မှစိမ်းအောင် active ပြန်လုပ်သွားရတဲ့အတွက်ကြောင့်ဒီနေ့ video မှာ permanently registered ဖြစ်တဲ့ reactivate လုပ်ဖို့လုပ်နေ step by step လို့ကျွန်တော်ပြပြရှင်းပြပေးမယ်ဖြစ်ပါတယ်ပထမ step အနေနဲ့ကျွန်တော်ဒီမှာကြည့်မယ်ဆိုလို့ရှိရင်သူစာပထမ step အနေနဲ့ ID တင်တဲ့အခါမှာ ID field ဖြစ်သွားခဲ့တဲ့အတွက်ကြောင့်သူစာ permanently registered ဖြစ်သွားခဲ့တယ်ပြောမယ်ဆိုလို့ရှိရင်ဒီ page ရဲ့ပထမ step အနေနဲ့ account registered ဖြစ်တဲ့အခါမှာဒီနေ့မှာ request the view ဆိုပြီးပေါ်တယ်ပြီးလို့ရှိရင်ဒီတိုင်းမှာ ID တင်မဲ့ဥစ္စာလေးပေါ်တာပေါ့နော် request the view ပေါ်တဲ့အချိန်မှာကျွန်တော် request the view တင်တဲ့အခါမှာဒီ page owner မသိနားမလဲပဲအမားရေလုပ်ပြီးမှတင်လိုက်တဲ့အတွက်ကြောင့်မို့ဒီရက်ပေါင်း30ကျော်လာတဲ့အခါမှာ permanently registered ဆိုပြီးဖြစ်သွားခဲ့ပါတယ်ပထမ step အနေနဲ့ဒီနေ့မှာ request the view ပေါ်တဲ့အချိန်မှာကျွန်တော်စနစ်တကျမှန်ကန် appeal တင်လိုက်မယ် review တင်လိုက်မယ်ဆိုရင်24နိုင် hour 48နိုင်အကြဆုံး3ရက်နဲ့ပြန် active ဖြစ်တယ်အခုချိန်မှာရက်ပေါင်း30ကျော်ပြီးမှ permanently registered ဖြစ်တော့ခဲ့ပြီဆိုရင်တော့ပြုပြင်အချိန်နဲ့အရင်ကြာတယ်ပေါ့နော် okay ဒီဥစ္စာဖြစ်တာကဖြစ်တော့ခဲ့ဒီနေ့ဒီဗီဒီယိုမှာအားလုံးအသေးစိတ်လုပ်ပြီးမှ permanently registered ဖြစ်ကို step by step လို့ကျွန်တော်ပြုပြင်နေကျွန်တော်ပြောပြမယ်ပထမ step အနေနဲ့ကျွန်တော်ဒီမှာကြည့်မစင်ကျွန်တော် account မှာ ID confirm မဖြစ်သေးဘူးဆိုတော့ဥစ္စာတက်တက်ပြောထားတယ်အဲ့တော့ကျွန်တော်ပထမ step အနေနဲ့ကျွန်တော် account ID တော့တင်ဖို့လိုအဲ့တော့ကျွန်တော် personal Facebook account ကျွန်တော်ဒါလိုက်ရေးတော့ပြမယ် okay ဒီနေရာလာမယ်ဒီနေရာလာပြီးဆိုကျွန်တော်ဒီမှာဒီဘက် down လေးတစ်ချက်နေမယ်နေပြီးကျွန်တော် setting ရဲ့ privacy ကျွန်တော်တစ်ချက်နေလိုက်ပါမယ်ပြီးလို့ရှိရင် setting ကိုနေမယ် setting နေလို့ရှိရင်ပြီးလို့ရှိရင်ကျွန်တော်ဒီအောက်ဆုံးမှာ identity confirmation ဆိုရှိဒါလေးကျွန်တော်တစ်ချက် view အောင်နေမယ် okay ကျွန်တော်ဒီမှာကြည့်မှဆိုရင်ကျွန်တော်ပြောတဲ့အတိုင်း issue need to face ဆိုပြီးပေါ်နေပါတယ်ဒီ page owner မတိနားမလဲပဲသူ ID တလွဲတစ်ချောတင်လိုက်တော့ကျွန်တော်သူရဲ့ page မှာ deposit အတိုင်းဖြစ်တော့ခဲ့ရပါတော့အရင်ဆုံးကျွန်တော်ကြည့်မှဒီဥစ္စာကျွန်တော်ဒီ map ပုံနေနဲ့တင်မဲ့အတွက်ကျွန်တော် map ပုံနေကျွန်တော်တစ်ချက်ဒီမှာဖွင့်ပြပါမယ် map ပုံနေမှာဆိုကျွန်တော်ဒီမှာဘာမှနာမည်ရှိတဲ့အတွက်ကျွန်တော်ဒီဥစ္စာကျွန်တော်ပြန်မှနာမည်တစ်ချက် change ဖို့လိုရပါတယ်အဲ့တော့ကျွန်တော်ပြန်မှဒီကိုတစ်ချက်သွားမယ်setting privacy နေမယ်ပြန်မှ setting နေမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ name နေရာတစ်ချက်နေလိုက်ပါမယ် okay ကျွန်တော်နာမည်နေရာတစ်ချက်ကြည့်မှဆိုရင်ဒီ page owner နာမည်ကိုယ်တိုင်ချင်းပြီးသွားတဲ့အတွက်ကြောင့်ကျွန်တော်ထပ်ပြီးချင်းလို့မရပါဘူးရက်ပေါင်း60ကျော်ပဲချင်းရမယ်ဆိုပြီးသူကပြောထားပါတယ် okay ကျွန်တော်ရက်ပေါင်း60ဆောက်မယ်ဆိုအချင်းအရင်ကြာတဲ့အတွက်ကြောင့်ဒီဥစ္စာအခြားနည်းနဲ့ကျွန်တော်နာမည်တစ်ချက်ချင်းလိုက်ပါမယ်အဲ့တော့ကျွန်တော်ဒီမှာ land mode ကျွန်တော်တစ်ချက်နေလိုက်ပါမယ် okay land mode နေကျွန်တော်ဒီပုံစံပေါ်လာမယ်ဒီပုံစံပေါ်လာနေနဲ့အောက်ဆင်းလာမယ်နဲ့အောက်ဆင်းလိုက်ပြီးကျွန်တော်ဒီမှာဆို fill in this form ဆိုပြီးပေါ်တယ်ဒါလေးကျွန်တော်တစ်ချက်နေရပါမယ် okay နေလိုက်ဒီပုံစံပေါ်လာမယ်ဒီပုံစံပေါ်လာလို့ရှိရင်ကျွန်တော်ဒီနေရာမှာ first နာမည်တစ်ခုရေးပြီးထည့်လိုက်ပါမယ်ကျွန်တော်ဒီ page မှာရှိတဲ့အတိုင်းပေါ့နော်ပြီးလို့ရှိရင်ဒီတင်းလေးကိုကျွန်တော်တစ်ချက်ဖြတ်လိုက်မယ်ပြီးလို့ရှိရင်ဒီအောက်ဆုံးမှာပေါ့နော်ဒီနားလေးမှာကျွန်တော်တစ်ချက်ပြန်မထည့်မယ်တကယ်လို့ English နာမည်နဲ့ထည့်မယ်ဆို English နာမည်နဲ့ထည့်လို့ရတယ်တကယ်ရင်မောင်းနဲ့စင်းတင်မယ်ဆိုလို့ရှိရင်ပေါ့နော်ကျွန်တော်ဒီ ID တင်မဲ့ဥစ္စာမှာနာမည်ဘယ်လိုပါတယ်အဲ့ဒီနာမည်အတိုင်းကျွန်တော်ဒီနေရာမှာထည့်တော့ဒီနေရာထည့်ပြီးတော့လို့ရှိရင်ကျွန်တော်ဒီမှာ choose one ဆိုပြီးတော့တခုရွေးလိုက်ထားတဲ့အတွက်ကျွန်တော်ဒီမှာဆို language နဲ့ပတ်သက်ပြီးသွားမလားဒါမှမဟုတ်ရင်ကျွန်တော်ဒီစလုံးပေါင်းမာလို့သွားမလားဒါမှမဟုတ်ကျွန်တော်ဒီဥစ္စာကျွန်တော်အင်ထောင်ရေးဒီတခုခုကြောင့်ကျွန်တော်နာမည်ချင်းရှင်းတာပေါ့နော်ဒီဥစ္စာအားလုံးရှိရပြီးလို့ကျွန်တော် legal name ချင်းကျွန်တော်ရေးသွားတဲ့ကောင်းနဲ့ကျွန်တော်ဒီ map ပုံနေ drive manager တခုခုမှရှိတဲ့အတိုင်းကျွန်တော်နာမည်ထည့်သွားမယ်ဆိုတော့ဥစ္စာပတ်ရွေးသွားမယ်ပြီးလို့ရှိရင်ကျွန်တော် choose fine ဆိုတော့ဥစ္စာကျွန်တော်ဒီ map ပုံနေဒီနေရာတစ်ချက်ကျွန်တော်ထည့်ရပါမယ်အဲ့တော့ကျွန်တော်တစ်ချက်နေလိုက်ပါပြီပြီးလို့ရှိရင်ကျွန်တော်ဒီမှာ download ဆွဲထားဥစ္စာရှိရဲ့ဒီ page owner ကျွန်တော်ထည့်ပြအောင်နော်ကျွန်တော်ဒီမှာထည့်မယ်ဒီရဲ့ map ပုံနေ site ကလည်းသူတခြား site နဲ့ကျွန်တော်ထည့်လို့မရအောင်ဒီ map ပုံနေ site ကလည်း1500အမြောက်1000 pixel ဖြစ်ရပါမယ်အဲ့ထက်တည်လို့ရှိရင်ကျွန်တော် approve မဖြစ်ပါဘူးပြီးလို့ရှိရင်ဓာတ်ပုံရိုက်တဲ့ခါကြီးကြီးလေးလေးဖြစ်ပါသေးကျွန်တော်တစ်ချက်ပြန်ပြီးပြပေးပါမယ်ကြီးကြီးလေးဖြစ်လားမဖြစ်လားဆိုတော့အစပတ်သက်ပြီနော်ကျွန်တော်ဒီမှာဆိုကြီးကြီးလေးလေးဖြစ်ပါသေးဒီနောက်ခံ background အမဲဟောင်းပုံတင်ပြီးရိုက်ပေးပါနောက်ခံ color ဒီ color ပြောင်းပုံတင်ပြီးရိုက်ပေးပါပြီးလို့ရှိရင်ဓာတ်ပုံရိုက်တဲ့ခါမှာဖုန်းအလင်းရောင် flash ရောင်ဖုန်းအရေးရောင်စောင်းချင်းပြုချင်းမျိုးတဲလေးရိုက်ပြီးကျွန်တော်ထည့်ရပါမယ်ထည့်ပြီးတော့ကျွန်တော်ဒီကနေ့ Gmail တစ်ခုထည့်မှာ Gmail လို့ကျွန်တော် Gmail ထည့်လိုက်ပါမယ်ဒီ fake Gmail ပေါ့နော်
Okay ကျွန်တော် fake Gmail တခုကျွန်တော်ထည့်လိုက်ပြီးထည့်ပြီးတော့ပြီဆိုရင်ကျွန်တော်ဒီကနေ send ဆိုတော့ပို့လိုက်ပါမယ် Okay ကျွန်တော်ဒီမှာကျင်းဆို from submit successfully ဆိုဖြစ်တော့ကျွန်တော်စနာမည်ချင်းတော့ခဲ့ပါပြီနာမည်ချင်းတော့ချက်ချင်းတော့မချင်းပါဘူးသူကနည်းနည်းစောင့်ပေးတဲ့ဥစ္စာ24နိုင် hour 48နိုင်အထိတော့ကျွန်တော်စောင့်ပေးရမှာเนาะကျွန်တော်ဒီမှာ routine ဖြစ်နေတဲ့အချိန်ခဏလေးစောင့်ပေးရမယ်ဒီ process ကအားလုံး done ဖြစ်တော့ခဲ့ပြီအစင်းက tick mark ဖြစ်တော့ခဲ့ပြီ ID confirm အောင်တော့ခဲ့ပြီအစင်း tick mark ဖြစ်တော့ခဲ့ပြီဆိုမှကျွန်တော်ပြန်မှဒီ account quality နေရာလာပြီးမှဒီ issue ကိုကျွန်တော်ဖြေရှင်းရပါတယ်ဒီ issue လည်းကျွန်တော် video တိုင်းလို့ကျွန်တော်ပြောပြတာဥစ္စာရှိတယ်ကျွန်တော်ဒီ issue ဖြစ်လာပြီဆိုရင်ဒီ issue ကိုနားလည်ပြီး appeal တင်တာကောင်းတယ်အများကြီးရှိရကျွန်တော်ဒီဖြစ်လာရတဲ့ issue ကိုကျွန်တော်ကြည့်ပြီး appeal တင်ရပါတယ်တကယ်လို့ကျွန်တော်ဒီမှာ review rejected ဖြစ်တဲ့ဥစ္စာနဲ့ပတ်သက်ပြီးမှလားဒါမှမဟုတ်ကျွန်တော် ID တင်တဲ့က fail ဖြစ်တဲ့ဥစ္စာနဲ့ပတ်သက်ပြီးမှလားဒါမှမဟုတ်ကျွန်တော်ဒီ save ဘူးတဲ့ဥစ္စာနဲ့ပတ်သက်ပြီးထက်ကတလဲလဲ policy ချိုးပေါ်ပြီးမှ permanent လို့ဖြစ်တော့ခဲ့လားအဲ့ဒီဥစ္စာကျွန်တော်အသေးစိတ်တခြားစစ်ဆေးပြီးမှ appeal တင်ရတယ် appeal တင်တဲ့ဥစ္စာ link တစ်ခုတည်းတင်ရတာလည်းမရှိပါဘူးသူဥစ္စာဒီအခြေအနေကိုကြည့်ရတယ်ပေါ့ဒီ page ဒီ add account ကိုဘာကြောင့်ဖြစ်လဲဆိုတော့တခြားကြည့် affect တင်ရတယ် okay ကျွန်တော်ဒီဥစ္စာကျွန်တော်ပြောပြပြီးဆိုကျွန်တော်ဒီဥစ္စာကျွန်တော်တစ်ချက် screenshot ဆွဲပြီးမှ affect တင်မဲ့ link နေရာကျွန်တော် direct ပြောပြမယ် link တစ်ခုကျွန်တော် find ထားပြီးတဲ့ရှိတဲ့အတွက်ကျွန်တော် find ထားပြီးတဲ့နဲ့ direct ပြောပြမယ် okay ကျွန်တော် link တစ်ခု find ဒီနေရာရောက်လာမယ်ဒီနေရာရောက်လာပြီဆိုလို့ရှိရင်ကျွန်တော်ဒီမှာတစ်ချက်ဒီဥစ္စာတစ်ချက်နှိပ်ပြီးမှကျွန်တော်ဒီနေရာမှာဆိုရင် address policy ဆိုဥစ္စာတစ်ချက်ရေးရမယ်ပြီးလို့ရှိရင်ကျွန်တော်ဒီနေရာမှာဆိုရင် disable add account ရေးတော့မှာကျွန်တော်ဒီနေရာမှာတောင်းမှန်စာလေးရေးပြီးထည့်ရမယ်ပြီးလို့ရှိရင်သူရဲ့ဒီဥစ္စာ add ID ဘာနဲ့ရေးထည့်သွားမယ်အဲ့ထည့်သွားတဲ့ဥစ္စာကျွန်တော် video တိုင်းလို့ကျွန်တော်ပြောပြထားဥစ္စာရှိရဲ့ဥစ္စာတစ်ချက်တော့ချိန်နိုင်မယ်ဒါမှမဟုတ်ကျွန်တော်ဒီဖက် i bottom မှာကျွန်တော် link တစ်ခုချပေးမယ် video အဆုံးမှာကျွန်တော် video 3 bullet ကျွန်တော်ချပေးမယ်ဥစ္စာတစ်ချက်တော့ကြည့်ပါနော်ပြီးလို့ရှိရင်ကျွန်တော်ဒီမှာ attach screenshot ဆိုတော့ကျွန်တော်ဒီ add quality permanently register ဖြစ်တော့ full screenshot ဆွဲပြီးကျွန်တော်ဒီနေရာထည့်ပြီးကျွန်တော် send ဆိုတော့ပို့လိုက်လို့ရှိရင်ကျွန်တော် Facebook team ရဲ့ video ရောက်တော့မယ်ကျွန်တော်အခုမပို့သေးပါဘူးဘာလို့လဲဆိုကျွန်တော်ဒီမှာနာမည်ချင်းနဲ့ဥစ္စာကျွန်တော်အချင်းအပြည့်နည်းနည်းစောင့်ပေးရမယ်အတွက်ကြောင့်မို့ကျွန်တော်မပို့သေးဘူးဒီနာမည် upload ဖြစ်တော့ခဲ့ပြီး tick mark ဖြစ်တော့ခဲ့ ID အောင်တော့ခဲ့ပြီဆိုမှကျွန်တော်တစ်ခေါက်ကျွန်တော်ပို့တဲ့ခါ video လုပ်ပြီးကျွန်တော်ပြပြပေးမယ်ဒီနေရာကျွန်တော်တစ်ခေါက်ပို့လို့ပြီးတော့ခဲ့ပြီဆိုလို့ရှိရင်ကျွန်တော်ဒီမှာဆိုလို့ရှိရင်ပြန်မှာ question mark တစ်ချက်နေပြီးမှကျွန်တော်ဒီမှာ view all နေရာဒီမှာ create new case ဆိုရှိရမှာနော်ဒါလေးကိုကျွန်တော်တစ်ချက်နှိပ်ပြီးမှပြီးရှင်ဒီနေ့ကျွန်တော်တစ်စင် affiliate စာလေးကျွန်တော်တစ်ချက်ရေးပြီးသွားရမှာအဲ့အတွက်ကျွန်တော်အိမ်ဆုံးဒီဖြစ်တဲ့ account ကျွန်တော်တစ်ချက်ရေးမယ်တစ်ချက်ရေးပြီးကျွန်တော်လည်းဖြစ်တဲ့ issue ကိုကျွန်တော်တစ်ချက်ရေးမယ် disable ပေါ့ disable ရေးပြီးဆိုကျွန်တော်ဒီကနေ contact support ဆိုတဲ့နေပြီးမှကျွန်တော် Facebook တင်နဲ့ contact လုပ်ပြီးမှဒီပြဿနာကျွန်တော်တို့ roller ကူဖြည့်ရှင်းသွားရပါမယ်အဲ့လိုဖြည့်ရှင်းပြီးတော့ခဲ့တဲ့ဒီဆက်ပြန်မှာ re-edit republish ပြန်မှာဖြစ်လာမှာပေါ့နော်Okay ဒီနေ့ဒီဗန်ဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်လူကြီးမင်းတို့ page မှာဒီပေါ်အတိုင်းဖြစ်နေတဲ့ add account နဲ့ပတ်သက်ပြီးဒီ register ဖြစ်နေတဲ့ permanent register ဖြစ်နေတဲ့ဒါမှမဟုတ် ID field ဖြစ်နေပါညာဆိုလို့ရှိရင်ကျွန်တော် ID button မှာကျွန်တော်ရဲ့ phone number ရှိရဲကျွန်တော်တစ်ချက်ဒီ Viber နဲ့ contact လုပ်ပြီးမြင်မြင်နေပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ် subscribe လုပ်ကောင်း contact လုပ်ကောင်းဆွေးနွေးလုပ်ကောင်းကျွန်တော်နဲ့ Viber နဲ့တစ်ဆင့်ကျွန်တော်ဆွေးနွေးနေပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်ဒီနေ့ဒီမှာဒီလောက်ပါပဲ